ပါကေတာမြို့နယ်မှာဝမ်ပြဝမ်လျှောယောဂဖြစ်ပွားသူတွေတွေ့ရှိရကြောင်းပြည်သူလူထုတွေကြားမှာစိုးရိမ်မှုတွေမြင့်တက်နေပါတယ်။ဘက်သစ်တင်ဆက်ထားပါရှင်။ ရန်ကုန်မြို့မှာဖြစ်ပွားနေတဲ့ပြင်းထန်ဝမ်ပြဝမ်လျှောယောဂကြောင့်လက်ရှိအချိန်ထိသေဆုံးသူမရှိသေးဘူးလို့စစ်ကောင်စီလက်အောက်ခံကျန်းမာရေးဝန်ကြီးဌာနကဆွန်လိုင်း9ရက်မှာထုတ်ပြန်ပါတယ်။ဒါပေမဲ့ဝမ်ပြဝမ်လျှောယောဂမကူးဆက်စေဖို့ရန်ကုန်မြို့ကကြားမုံဇေရန်နေအပါအဝင်ဇေရွင်နဲ့လမ်းဘေးမှာရောင်းချနေတဲ့မိုဟင်္ဂါနဲ့အတုပ်ဆိုင်တွေကိုပိတ်ထားဖို့ရန်ကုန်မြို့တော်စီ
ဇွန်လ3ရက်နေ့ကကာလာဝမ်ယောဂတွေ့ရှိခဲ့တဲ့ဒေါပုံမျိုးနဲ့ရန်ကုန်အရှိပိုင်းခရိုင်တရားရုံးအနောက်ဘက်ကတဲခွင်ကျူးကျော်လူနေအိမ်တွေက3နှစ်အရွယ်မိန်းကလေးတူဝမ်ပြတ်ဝမ်ရှော့ယောဂဖြစ်ခဲ့ပြီးဇွန်လ9ရက်နေ့အထိမတက်တာသေးပဲသတိရတစ်ချက်မရတစ်ချက်ဖြစ်နေတယ်လို့ဖခင်ဖြစ်သူကပြောပါတယ်။နေရအဲ့ဒါနဲ့အလဲအလဲဝေးလဲတော့တယ်။သွားပြောလို့ပြီတော့ကလေးကမရတော့ဘူး။လုံးကလုံးလို့မရဘူး။ခေါ်လို့လည်းမကြဘူး။အော်လို့လည်းမကြတယ်။အဲ့တော့ဟိုရန်ကင်းစီးရုံပဲကားရလေးချောက်ပါတော့သူတို့ရခင်းမှာပြနေကြဆိုတော့အဲ့ဒါဟိုလဲရတော့တမ်းပြီးရတော့ဘလူးကိုချိတ်ချိတ်ရပြီးတော့ဟိုခေါ်တင်သွားတာဘူးအဲ့လိုပဲတတိယတစ်ချက်မရတစ်ချက်ပြည့်တယ်ဘူးဘလူးကိုတော့လုံးရှိတွေ့လာတယ်တွေ့တွေ့ရမယ်ပြောဘာရောကဆိုညာဝင်းစစ်တယ်ဝင်းသွားစစ်တယ်နောက်တစ်ခုသူတို့နေပါလေဒီအဲ့ဒါတွေပါတယ်သူတို့စစ်တယ်စစ်တယ်စစ်တယ်ဝယ်ခိုင်းတယ်ဘူးလည်းဒီရောက်ပဲကိုလေအတိတ်ဘာမှအကြောင်းတင်ဂျူးတင်တော့မကြည့်သေးဘူးကလေးရဖြစ်လာတာမနေရမှာသူတို့ညီမနဲ့အောင်ဆော့ရရတယ်လမ်းလမ်းဆန်းဆန်းပဲအပ်ပြီးရပြီးတော့ညီမနဲ့အောင်လို့ခွေကြသွားတာပြောမယ်ဆိုတော့ကလေးတွေစားတော့တွေဘာတွေရလဲဖြစ်ရင်ဖြစ်မှာလို့လေဒါတွေရတော့ဘယ်ဘောင်းစုံလျှောက်စားလဲဆွန်လန်လာ9ရက်နဲ့မနက်ခင်းမှာဒေါပုံစီပင်ကအေယာဝန်ရေပေးဝေရေစခန်းတစ်ကနေတပ်သုံးရေတွေကိုအဲ့ဒီတဲကွင်းကျူးကျော်ကမိသားစုဝင်တွေကိုဖြန့်ဝေပေးခဲ့ပါတယ်ဒါအပြင်ဒစားတို့လက်တန့်စေးတွေကိုလည်းဖြန့်ဝေတာတွေ့ရပြီးဓမာယုံမှလည်းစေးပေးကန်းဖွင့်ကကာလာဝမ်ယောဂကိုထိန်းချုပ်ဖို့ကြိုးစားနေတယ်လို့ဆိုပါတယ်။ဒါအပြင်နယ်မြေချင်းထိဆက်နေတဲ့ဒေါပုံကျေးလက်ကျမရေးစေကန်းအနီးရေစိုးကန်းအနီးကအင်းတွေကိုလည်းကာလာဝမ်ယောဂကာကွယ်စေးဖြန့်ဝေတာတွေပြုလုပ်တယ်လို့သိရပါတယ်။တဲကွင်းကျူးကျော်လူနေအိမ်တွေမှာ3နှစ်အရွယ်ကလေးအပြင်အသက်30ကျော်အရွယ်လူလက်ပိုင်းအမျိုးသားလည်းအန်ဒါဝမ်ရှော့တာတွေဖြစ်လို့ရန်ကုန်ပြည်သူ့စေယုံကြီးကနေဝေဘာကီစေယုံကိုရွှေ့ပြောင်းကူတာနေရတယ်လို့သိရပါတယ်။သူကဟိုရောက်မဆက်ရောက်မှရောက်မှဖြစ်တယ်ဒီမှာမဖြစ်ဘူးဘာမှဝင်းမသွားဘူးဒီမှာအလုံးလုံးနေတာဟိုတက်ကြောက်ကားတွေပါလိုက်နေတည်းရအဲ့မသူသမီးတွေဖြစ်လို့ဆိုရင်တော့ကြောတွေကတ်တယ်ကြောတွေကတ်တယ်ဆက်ရောက်လိုက်ပို့နေဆက်ရောက်ရောက်မှသွားပြန်မှနောက်ဆက်ရောက်မှသမီးတွေကစားသမီးတွေကစားတောက်သေးတယ်စားတောက်နေတာလူနာဆောက်ပေါ့စားရင်လည်းအဲ့မှာအာမီဝင်းသွားလို့ဆိုတော့ဆင်းရင်တယ်ဘယ်လိုဝေးပါကြည့်ပို့လဲပြောတာရန်ကုန်မြို့လိုနေရာမျိုးမှာဖြစ်တဲ့ကူးဆက်ပြန့်ပွားလာတဲ့ကာလာဝမ်ယောဂါကိုပြည်သူတွေအနေနဲ့အထူးသတိထားမကူးဆက်အောင်နေကြဖို့အမျိုးသားညီညွတ်ရေးအစိုးရလာအခန်းတယ်လီကြမ်းမာကဆရာဝန်ဒေါက်တာစုတောင်းပြေကပြောပါဗျ။ရန်ကုန်နေရာမျိုးကတော့ပေါ့နော်အဲစစ်ကောင်စီကနည်းနည်းလေးကြီးစိုးနိုင်တဲ့နေရာမျိုးဖြစ်တဲ့အခါကျတော့အဲပြည်သူတွေအနေနဲ့ကတော့ဟိုပိုပြီးသတိထားဖို့လိုအပ်တယ်ပေါ့နော်။ပုံမှန်လေးနဲ့ပြောရရင်ဒီဝမ်ပြက်ဝမ်ရှော့လို့ယောဂါမျိုးကကျွန်တော်တို့ကယောဂါစောင့်ကြပ်ကြည့်ရှုတာတွေယောဂါသတင်းပို့စနစ်တွေပြီးတော့ဆိုတော့ယောဂါဖြစ်ပွားတဲ့ဒီပင်ရင်းပေါ့နော်ဘယ်ကနေဖြစ်တယ်လဲဆိုတာဒီစုံစမ်းစစ်ဆေးဖို့ဒီထောက်လန်းဖို့ဒီပြီးတဲ့ခါကျဒါကိုတုံ့ပြန်ပြီးတော့ထိန်းချုပ်ဖို့ဒီပေါ့နော်ဒီဟာတွေကအစင်တိုင်းမှာအရေးကြီးပါတယ်ကုသတဲ့အားမှာလည်းအရေးကြီးတယ်လို့ပြည်သူတွေပညာပေးတဲ့အားမှာလည်းအရေးကြီးပါတယ်အဲဒီဟာတွေကိုစစ်ကောင်စီရဲ့ဒီကျန်းမာရေးဝန်ထမ်းတွေနဲ့စစ်ကောင်စီကပိုင်ပိုင်တိုင်းတိုင်းလုပ်နိုင်ပါမလားသူတို့မှာအရေးချင်းရောရှိပါမလားဆိုတော့ဒါတော့မေးခွန်းထုတ်เสียရရှိတယ်ပေါ့နော်မြန်မာမှာတော့ပြင်းထန်ဝမ်ပြတ်ဝမ်ရှော့ယောဂါကြောင့်တည်ဆုံးသူ9ယောက်ထပ်မင်းရှိနေတယ်လို့သတင်းတွေထွက်ပေါ်နေပေမဲ့ DPP အနေနဲ့တိကျအတိမပြုတ်နိုင်သေးပါဘူး။တာကီတာမြို့နယ်အပါအဝင်ဒေါပေါ်မင်္ဂလာတောင်ညွန့်ဘူတထောင်နဲ့မြောက်ကလာပါမြို့နယ်တို့မှာလည်းဝမ်ပြတ်ဝမ်ရှော့ယောဂါကြောင့်ဆေးရုံတက်သူအရေအတွက်အယောက်40ထပ်မင်းတိုးလာတယ်လို့မြို့ကန်နေစီကနေသိရပါပါတယ်ခင်ဗျာ။ကျွန်တော်ဇွဲသစ်ပါ